လာပါဒီနေ့မော်လီထိုးပြီးမှာတော့ online business မှာအချင်းတို့အတွင်းနေပေါ့နော်အောင်မြင်တိုးတက်မှုရချင်နေဆိုရင်ဒီချက်၃ချက်ကိုလောက်ပါမမဒီချက်၃ချက်က KFC လို့လို့ဆောင်ပါပါ KFC သိကြမယ်ထင်တယ်ချက်ကြော်ဆိုင်နော်မော်လီလိုမြန်မာနိုင်ငံမှာရှိရယ်နော်အဲ့တော့ KFC ချက်ကြော်ဆိုင်ရဲ့တမိုင်းကြောင်သိကြလားမသိဘူးဆိုရင်ကိုလေးပြပြပါမယ်သိရသေးလို့ရှိပါမှာနော်သူကအသက်ကြီးမှတတိဖြစ်တာပါချက်ကြော်ရောင်းရင်းနေပေါ့နော်အဲ့တော့သူ့ဘဝကြောင့်လေးနည်းလေးပြောချင်တယ်နော် biography လေးသူကသူ့ဘဝမှာအောင်မြင်မှုထက်ပေါ့နော်ဆုံးရှုံးမှုတွေအများကြီးကြုံခဲ့ရတယ်။မလေးတို့တကယ်နော်တင်ငန်းစာယူတဲ့နော်ကဲလို့များကိုကဟိုဆုံးရှုံးမှုတွေနဲ့ကြုံခဲ့ရင်ပေါ့နော်စိတ်ထဲကြောင့်လည်းကြုံခဲ့ရင်သူ့တင်ငန်းစာယူတဲ့နော်ဆိုတော့ तू ကအသက်60ကျော်မှနော်တတိဖြစ်သွားနော်ဆိုတော့လေโอเคအဲ့တော့မလေးဆက်ပြောပါမယ်။အဲ့တော့ तू ကအောင်မြင်မှုလုံးဝတစ်ခုမှမရှိခဲ့ဘူးဟိုဆုံးရှုံးမှုတွေပဲသူကြုံခဲ့ရတာကွာအဲ့တော့ तू အလုပ်တော့လုပ်တယ်ဒါပေမဲ့ဟိုပြောင်းဒီပြောင်းနေပေါ့နော်လူတွေများချိန်မှာသူအသက်60ပြည့်တော့သူ့နိုင်ငံပြင်ဆင်ယူရတယ်ပေါ့နော်မလို့လို့ပဲပေါ့နော်ပြင်ဆင်ယူတဲ့ချိန်မှာအစိုးရသူ့တရားပြီးတယ်သူ့အချိန်မှာအရင်ကတည်းကသူစုမိဆောင်မှုမျိုးရှိဘူးဒီတရားလေးပဲကျန်တော့လာအဲ့တော့သူစဉ်းစားတယ်သူဒီတရားလေးနဲ့ဘယ်လိုအသက်ဆက်မလဲအဲမောင်လေးပြောချင်တဲ့အချက်သုံးချက်လာပါမယ်နော်အဲ့တော့သူစဉ်းစားလိုက်တဲ့ချိန်မှာသူကိုယ်ကိုတတ်တည်ဖို့လုပ်တယ်ဒါပေမဲ့သူငသက်ကြီးခင်မှာသူလုံနိုင်တဲ့အရာလေးတော့ငါလုတ်သွားအောင်မယ်ဆိုတဲ့ဟာလေးသူတွေးလိုက်တယ်နံပါတ်1ချက်နေနဲ့ကမောင်လေးပြောပါပြီအတွေးမှန်သွားတယ်မုံလေးတို့တွေကကိုဒီမှာ online ပဲလုပ်လို့ဘယ်ပဲလုပ်လို့ပေါ့နော်လုပ်ငန်းလုပ်တော့မယ်ဆိုရင်စီးပွားလုပ်တော့မယ်ဆိုအတွေးကောင်းလေးတစ်ခုတော့မှန်မှုလို့တယ်ဒီကအတွေးမှန်မှုလို့လေပေါ့နော်အဲ့တော့ तू အတွေးမှန်သွားတယ်ဟမ် तू လုပ်နေတာလေ तू လုပ်အောင်မယ်ဆိုတော့ तू အတွေးမှန်နေအဲ့အချိန်မှာ तू ဘာလုပ်နေလဲတော့ तू စဉ်းစားတယ် तू ဟိုစဉ်းစားရင်စဉ်းစားနေအော်ဟုတ်ပြီငါစက်ကြောကောင်းကောင်းကြုံနိုင်နေလေတဲ့ဆိုပြီးတော့ तू ပေါ့နော် तू တွေးလိုက်တယ်အဲ့တော့နံပါတ်2ချက်နဲ့ပြောချင်တာကတော့ तू ချက်ကြော်လေးကိုဟို तू သိချလေးလုံးလိုက်တယ်ပေါ့နော်ဒီမှာဟို तू ကြုံနိုင်တယ်လို့ပေါ့နော် तू ကြုံတတ်တယ်လို့လေ तू လုံးတိုင်တယ်လို့မျိုးလေး तू ဟာ तू နော်ကိုယ်စွမ်းရှိသမျှဉာဏ်စွမ်းရှိသမျှ तू ကြော်လိုက်တယ်အဲ့တော့နံပါတ်2ချက်နေနဲ့ကိုလေးပြောချင်တာကတော့ကိုရီကကိုလုံးနိုင်တာအကောင်းဆုံးလုပ်ရမယ်အဲ့လိုပဲဒီ KFC ရဲ့ပိုင်ရှင်ရတယ်အဲ့လိုပဲ तू ချက်ကြော်လေးကို तू ကြော်တတ်တယ်ဒါပေမဲ့ तू အကောင်းဆုံးကြော်ပြလိုက်မယ်အကောင်းဆုံးကြော်ပြီးတော့ तू ကအဲ့ချက်ကြော်လေးကို तू ကပဝင်ချင်မှသူလိုက်ရောင်းမယ်အဲ့တော့နံပါတ်3ချက်နေနဲ့ပြောချင်တာကတော့မော်လီတို့ကသူ့များနဲ့မတူပါလောက်ရမယ်အဲ့တော့ तू ကဘယ်လိုလုပ်လဲဆိုရင် तू ဘာလို့နာမည်ကြီးွားလဲဆိုရင်အဲ့သူ့ရဲ့ပဝင်ချင်မှနော်ဘသူမှအဲ့လိုချက်ကြုံရောင်းစားရသူမရှိဘူးဈေးတယ်လည်းမရှိဘူးွာတိလားအဲ့တော့ तू ကအဲ့လိုချက်ကြုံတိန်တဆင်းသူရောင်းနေတဲ့အချိန်မှာလူဆိုတာထူးဆန်းလို့ကြိုက်ကြရလीဟုတ်တယ်မလားဟုတ်စိတ်ဝင်စားတယ်လीဟုတ်တယ်မလဲဘာလုပ်တာလဲဘာလဲဆိုပြီးတော့လीဟုတ်တယ်မလားလူဆိုတာဆက်စုကျင်တာပေါ့နော်ဆိုတော့သူ့ချက်ကြုံကိုဝိုင်းစားကြပေါ့နော်ဝယ်စားကြတယ်ပေါ့အချိန်မှာစာရင်းနဲ့ကြည့်ပါရောတတိယချက်လာတာအဲ့တော့မွန်လေးတို့ကဒီအချက်သုံးချက်ကိုလုံးဆောင်သင်ပါတယ်နံပါတ်1ချက်နေတယ်မွန်လေးတို့အတွေးမှန်ရတယ်ကိုကလုပ်ငန်းတစ်ခုလုပ်မယ်ဆိုအတွေးကောင်းမှန်ရတယ်နော်နံပါတ်2ချက်နေတယ်ကိုလုံးနိုင်ဆိုရင်အကောင်းဆုံးလုပ်ရမယ်โอเคငါဘာလုံးနိုင်လဲအကောင်းဆုံးငါလုပ်ပါနံပါတ်3ချက်နေတယ်ကသူများနဲ့မတူပါလုပ်ပါအဲ့ဒါဆိုရင်အောင်မြင်ပါလိမ့်မယ်မွန်လေးကတော့ coach မွန်လေးပါရှင့်